Hello, my Mingla. WELH Education Chennai ga nai do pyan le chu su lai par de. Ti kan nai chan lo Microsoft Word NMDA kha ma raw chan lo paung ni ko chan lo paung san a myo myo tong pi wa raw phyat taw chin khan ko shin lo myan pi daw ma le phyat par de. Chan lo a shin khan daw ga so yin chan lo paung ni ko pa lo tin ma le. Hard disk te ga nai tin ma le. Internet ga nai yu lo tin ma le. So le a khan ko shin lo myan ga yi phyat de. Ti kan nai ma raw chan lo ရှိတဲ့ပုံတွေအမျိုးမျိုးကိုအသုံးချပြီးတော့ကျွန်တော်တို့ Microsoft Word ထဲကပုံတွေကိုဖြတ်ညက်ကတ်လုပ်တဲ့ဟာကိုရှင်းလင်းပြပေးတော့မှာဖြစ်ပါတယ်ဒီကနေ့ system setting ခင်မှာဒါကတော့ကျွန်တော်တို့ရဲ့ဒီ WLH Education Channel ကနေတော့တင်ဆက်နေတဲ့တခြားအစီအစဉ်တွေပဲဖြစ်ပါတယ်ဒီအစီအစဉ်နဲ့ပတ်သက်ပြီးတော့အသေးစိတ်ထပ်မံကြည့်ရှုလေ့လာခြင်းနဲ့ဆိုရင်ကျွန်တော်တို့ရဲ့ description ရဲ့ဟိုအောက်ဆုံးမှာ link ကြီးပေးတာရှိပါတယ်အဲကနေပြီးတော့ဝင်ရောက်ကြည့်ရှုလေ့လာတော့လို့ရပါတယ် subscribe ဖြစ်လဲအပြည့်သွားနိုင်ပါတယ်ခင်ဗျာဒီမှာဆိုရင်ပထမဆုံးကျွန်တော်တို့ပုံတွေကိုဖြတ်တောက်တော့မယ်ဆိုရင်ကျွန်တော်တို့ပုံတွေပုံပထမဆုံးတင်ဖို့လိုတယ်ဒီဟာကိုကျွန်တော်တို့ပုံတင်ပြီးသွားပြီဆိုတော့ပုံတင်ပြီးသွားတဲ့အချိန်မှာဖြတ်မယ်ဆိုရင်ကျွန်တော်တို့ပထမဆုံး select ပေးမယ်ပြီးသွားတဲ့ခါကျတော့ကျွန်တော်တို့ select ပေးလိုက်တဲ့ခါကျတော့မှဒီအပေါ်မှာ pixels to picture format ဆိုတဲ့ဟာလေးပေါ်လာတယ်ကျွန်တော်တို့ပုံကို select မပေးဘူးဆိုရင်ဒီမှာပေါ်လာဘူးဒီမှာကျွန်တော်တို့ပုံကို select ပေးလိုက်တယ်ဒီမှာ pixels to နဲ့ picture format ပေါ်လာတယ်ဒီဟာကိုကျွန်တော်တို့နှိပ်မယ်ပြီးသွားတဲ့ခါကျတော့ကျွန်တော်တို့က crop လုပ်မယ်ဆိုတော့ crop လုပ်မှဖြစ်တဲ့အတွက်ဒီမှာ detail ဝင်မယ်ဒီဟာဆိုရင်ကျွန်တော်တို့ချက်ချင်း crop လုပ်တဲ့လိုမျိုးဖြစ်သွားမယ်ဆိုတော့ဒီကနေ့ခါကျွန်တော်တို့က various shape ပေါ့နော် shape ပုံစံမျိုးမျိုးကိုတုံးပြီးတော့ကျွန်တော်တို့ crop လုပ်မှဖြစ်တယ်ဆိုတော့မတူညီတဲ့ပုံစံကိုရှာဖို့အတွက်ကကျွန်တော်တို့ detail ကိုကျွန်တော်တို့ဝင်မယ်ပြောရတဲ့ခါကျတော့ဒီမှာ crop to shape ဆိုတဲ့ဟာလေးရှိတယ်ဒီထဲမှာကျွန်တော်တို့ကြိုက်တဲ့ shape ကိုကျွန်တော်တို့ရှုလို့ရတယ်ဆိုတော့ဒီမှာဆိုရင်ပထမဆုံးကျွန်တော်တို့ဒီပုံကိုရှုမယ်ဒီပုံကိုယူကြည့်မယ်ဆိုရင်ဒါဆိုရင်ဒီ crop shape ထဲကနေပြီးတော့ဒီပုံဒီ copy map ပုံကိုကျွန်တော်တို့ဒီပုံနဲ့ဖြတ်ညက်ကတ်လုပ်မယ်ဆိုတော့ဒီဟာကိုယူရမယ်ဆိုရင်ဒီဟာကိုနှိပ်လိုက်မယ်နှိပ်ပြီးတော့အချိန်မှာသူကပုံချက်ချင်းသူကဖြတ်ထားပြီးတော့တန်းပြီးတော့ပေါ်လာတယ်ဆိုတော့ကျွန်တော်တို့ကဒီအပေါ်မှာဒီဟာကိုသူတစ်ခါတည်းဖြတ်လိုက်တဲ့ဟာကိုတော့ကြာချင်မှကြာမယ်ဆိုတော့ကျွန်တော်တို့တော့ပြန်ပြီးတော့ edit ထပ်လုပ်ချင်နေတယ်ဆိုရင်ခုနကကျွန်တော်တို့ရွေးပြီးသွားပြီပြီးတော့အခုကြာမှကျွန်တော်တို့ဒီ crop image ဒီဟာလေးကိုကျွန်တော်တို့နှိပ်မယ်ဆိုတော့နှိပ်လိုက်တဲ့ချိန်မှာသူကကျွန်တော်တို့နှစ်ခုပေါ်လာတယ် adjustment လုပ်လို့ရတဲ့ဟာညှိလို့ရတဲ့ဟာနှစ်ခုပေါ်လာတယ် background image ဒီဟာကျွန်တော်တို့ဒီဟာနဲ့ကျွန်တော်တို့ဒါ background image ကိုကျွန်တော်တို့ရွှေ့လို့ရတယ်ပြီးတော့နောက်တစ်ခု background image ကိုလည်းကျွန်တော်တို့ကဒီ cycle လေးတွေ background image ကိုတေးတာတွေကြီးတာတွေလှုပ်လို့ရတယ်ဆိုတော့ကျွန်တော်တို့ background image ကိုချိန်လို့ရတယ်ပြီးတော့ခါကျတော့ကျွန်တော်တို့ရဲ့ shape ကအခုကျွန်တော်တင်လိုက်တဲ့ဟာကဒီစဝိုင်းဟာလေးဖြစ်တယ်ဆိုတော့ဒီဟာကိုလည်းကျွန်တော်တို့ချိန်လို့ရတယ်ဆိုတော့ဒီမှာမိမိလိုချင်တဲ့ shape လောက်ကိုဒီ shape ကိုချိန်လို့ရတယ်ဆိုတော့ဒီဟာဒီလောက်လောက်လိုချင်တယ်ပြီးသွားတဲ့ခါကျတော့ပုံကိုရွှေ့ဖို့အတွက်ကိုကျွန်တော်တို့က background ကိုကြိုင်ပြီးတော့ဒီမျိုးရွှေ့သွားလို့ရတယ်ဆိုတော့ဒီလိုမျိုးပုံစံထားလိုက်မယ်ဆိုတော့ဒီအနေထားမှာကျွန်တော်တို့ကပုံနည်းနည်းကြီးလိုက်မယ်ပြောတော့ဒီအနေထားမှာဆိုရင်ကျွန်တော်တို့ဒါ adjust လုပ်ပြီးသွားပြီ adjust လုပ်ပြီးသွားပြီဒီဟာကအချောတက်မဟုတ်ဘူးဆိုတော့ဒီပုံကိုလွတ်ချင်ပြီစိတ်ကြိုက်ဖြစ်ပြီဆိုရင်ကျွန်တော်တို့ဒီချိန်မှာ enter နှိပ်လိုက်မယ် enter နှိပ်လိုက်တဲ့ခါကျရင်ဒါကျွန်တော်တို့ဒီနောက်ဆုံး final product ပုံထွက်သွားပြီဖြစ်တယ်ဒီနောက်တစ်ခုကျွန်တော်တို့ပြန်ပြီးတော့လုပ်ချင်နေဆိုရင်အဲ့လိုပဲကျွန်တော်တို့လုပ်လို့ရတယ်ဒီမှာစာရည်နဲ့မရောအောင်ကျွန်တော်နည်းနည်းအောက်ချလိုက်မယ်ပြီးရတဲ့ခါကျတော့ဒီမှာအလားတူပဲတိဟောင်းနေတယ်ပြီးရတော့ pixel format ပေါ်လာတယ်ပြီးရတဲ့ခါကျတော့ဒီမှာ crop to shape ပြီးရတော့ကိုကြိုက်တဲ့ဟာဒီတိမ်ပုံစံလေးနဲ့လုပ်ချင်နေဆိုရင်ဒီတိမ်ပုံစံလေးကိုနှိပ်လိုက်တယ်ပြီးရတဲ့ခါကျတော့ဒါ
auto crop ပေါ်လာတယ်ဒီဟာကိုမှကျွန်တော်တို့ကပြန်ပြီးတော့ adjust လုပ်ခြင်းနဲ့ဆိုရင်ဒီချိန်မှာမှဒီအပေါ်က crop ဟာလေးကိုနှိပ်တယ်ဒီမှာကျွန်တော်တို့ background change လို့ရတယ် background ကို change လို့ရတယ်ဒီဟာဆိုရင် background ကို change နဲ့ပြောရတဲ့ခါကျတော့ shape crop ရဲ့ crop shape ဒီလေးတော့အမဲတွေကကျွန်တော်တို့ shape ရဲ့ size ကို change တဲ့ဟာဖြစ်တယ်ဆိုတော့ဒီမှာ change လို့ရတယ်ပြောရကျွန်တော်တို့နောက်တစ်ခုကကျွန်တော်တို့ shape တွေကိုချိန်တဲ့ခါကျရင်ကျွန်တော်တို့ shift နဲ့ပြီးတော့ချိန် aspect ratio မပြောင်းမနဲ့ကျွန်တော်တို့ချိန်ဝင်လို့ရတယ်။ဒါကအရှင်ခန့်မှာရှင်းလင်းခဲ့ပြီဖြစ်တယ်။ဒီမှာဆိုရင်ဒါ aspect shift နဲ့ပြီးတော့ရွှေ့ပြောင်းသွားတာကကျွန်တော်တို့ aspect ratio မထိခိုက်ဘူး။ဆိုတော့ဒီမှာကျွန်တော်တို့ဒီလိုချိန်လိုက်တယ်။ပြီးသွားပြီ။ပြောတဲ့ခါကျတော့ကျွန်တော်တို့ပုံကိုကျွန်တော်တို့နည်းနည်း adjust လုပ်လိုက်တယ်။လူကျင်တဲ့ပုံရပြီဆိုရင်လူကျင်တဲ့ပုံရပြီဆိုရင်ဒါကျွန်တော်တို့ under နှိပ်လိုက်မယ် under နှိပ်လိုက်မယ်ပြောတဲ့အခါကျတော့ပုံကိုအလဲကိုပို့ချင်တယ်ဆိုရင်ကျွန်တော်တို့ control e နှိပ်လိုက်မယ်ဒီဟာကတော့ရပြီပဲဖြစ်တယ်ဒါဆိုရင်ကျွန်တော်တို့ crop လောက်ထားပြီးရတဲ့ image ရပြီပဲဖြစ်တယ်ဆိုတော့ကျွန်တော်တို့ border လေးတွေပါကျွန်တော်တို့ထည့်ချင်တယ်ဆိုရင်ဒီမှာဒီကနေပြီးတော့border black ပြောရခါကြတော့ဒီဟာပုံဒီလိုမျိုး border လေးတွေထပ်ထည့်လို့ရပါတယ်ဆိုတော့ဒီကနေ့ခိုင်းရတဲ့ဒီလောက်လောက်ပါပဲဒီကနေ့ကတော့ကျွန်တော်တို့ pictures တွေကို crop လုပ်ခြင်းဖြစ်တယ်ဒီနေ့စီစဉ်ကတော့ဒီလောက်လောက်ပါပဲဒီခံမှမရှိနေရှင် comment ထဲမှာဝင်ရောက်ဆွေးနွေးတော့လို့ရပါတယ်ကျွန်တော်တို့နောက်တနေ့သင်ခန်းစာကတော့ကျွန်တော်တို့ applying pictures time မှာကျွန်တော်တို့ crop လုပ်ထားတဲ့ image တွေကိုကျွန်တော်တို့crop လောက်ထားရဖြစ်စေမလောက်ထားရဖြစ်စေကျွန်တော်တို့ image တွေကို 3D ပုံစံမျိုးပြောင်းမယ် shape တွေပါတွေထည့်တယ် picture style တွေကိုကျွန်တော်တို့ပြုလုပ်တော့မှာဖြစ်ပါတယ်ကျွန်တော်တို့ season လေးကို channel တက်တဲ့ဆိုရင် like share subscribe လေးနဲ့အပိတော့ချက်ပါခင်ဗျာဒီခါမှ note ဆက်ရင်နောက်ပိုင်း 10 minute applying picture style မှာပြန်လည်ဆုံတွေ့ကြပါစို့